ဟုတ်ပြီကျွန်တော်ချက်ကိုသွားပြီဆိုတာနဲ့ဒီအောက်မှာ everyone ဆိုတာလေးကိုတွေ့ပါလိမ့်မယ်ဒီမှာကျွန်တော်တို့ကရိုက်ထည့်ရမှာပဲဖြစ်ပါတယ်ဥပမာဆိုရင် hi ပေါ့အဲကျွန်တော်ပို့လိုက်မယ်ဒါဆိုရင်တော့ကျောင်းသားတွေအကုန်လုံး2ယောက်လုံးရှိကိုရောက်သွားမှာပဲဖြစ်ပါတယ်โอเคတယောက်ချင်းနေပို့မယ်ဆိုလို့ရှိရင် iPad ဘေးမှာကျွန်တော် down arrow လေးရှိတယ်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးဆိုတော့ကိုဘယ်ကျောင်းသားရှိကိုပို့ချင်တယ်နော်ဒီမှာပြန်ပြီးတော့ရွေးလို့ရပါတယ်ဥပမာပေါက်ရှိကိုပို့မယ် hello ပို့လိုက်ပြီဟုတ်ပြီသူရှိကို direct message ရောက်သွားမှာပဲဖြစ်ပါတယ်နောက်ထပ်ကျောင်းသားတစ်ယောက်ရှိကိုရောက်မှာမဟုတ်ပါဘူးဟုတ်ပြီနောက်ထပ်ကျောင်းသားတစ်ယောက်ကိုတီးတန့်ပို့ချင်တယ်ဆိုရင်ရွေးလိုက်ပါရွေးပြီးရတဲ့ဒီကနေပြီးတော့ကိုလိုချင်တဲ့ message ကိုရိုက်ထည့်ပြီးတော့တိုက်ရိုက်ပို့လို့ရပါတယ်ကျန်တဲ့သူတွေတွေ့မှာမဟုတ်တော့ပါဘူးဒါမှမဟုတ်အားလုံးကိုပြန်ပြီးတော့ message ပို့ချင်တယ်ဆိုလို့ရှိရင်ဒီ down arrow လေးကိုပြန်သွားပြီးရတဲ့ everyone in meeting ကိုပြန်ရွေးပေးဗျာကျွန်တော်ဒါလည်းမကသေးဘူးကျွန်တော်ဒီကနေပြီးတော့ file တွေကိုလည်းကျွန်တော်တို့ပို့လို့ရပါတယ်ဒီမှာ file လေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်ပြီးတော့ဟိုလိုတဲ့ file ကိုဒီကနေပြီးတော့တစ်ဆင့်ပို့လို့ရပါသေးတယ်ဟိုကျွန်တော်ကိုပို့ချင်တဲ့ file ကိုလည်းကျွန်တော် drag ဆွဲပြီးရတဲ့ဒီထဲကိုဆွဲပြီးတော့ထည့်လိုက်အောင်ပါပဲအဲဆို automatic သူ file လေးတွေကိုပို့ပေးမှာပဲဖြစ်ပါတယ်ကျွန်တော်ဒီကနေတစ်ဆင့် PowerPoint တွေ PDF တွေမျိုးစုံ file တွေကိုပို့ပေးလို့ရပါတယ်ဒါဆိုလို့ရှိရင်တော့ကလေးရှိရောက်တော့ပြီဖြစ်ပါတယ်သူတို့နဲ့တစ်ဆင့်ဒီ file လေးကိုသူတို့ရဲ့ message chat box ကနေပြီးတော့တွေ့နေရမှာပဲဖြစ်ပါတယ်အဲရနဲ့ download ဆွဲပြီးတော့သူတို့ရဲ့ computer ထဲမှာတင်ထားရုံပါပဲဒါလို့ဆိုရင်တော့ chat သုံးတာကိုတည်လောက်ပြီးတော့ယူဆပါတယ်